even name was alone. Paulus or Galuo Gro, a be my bloody no Bruno. I lay out in a pretty sign me. Okay, not run and Nelly say Tema, the Almatimajali Chitaga, stand near it. Stand near it. Falcon Baba stand and Nelly near it. With Bami Scobacas, the RCC for your miare, Tabi Mele, Valentina, a lolo de Bobo, a miai mutie, Moke, Valentina, Balati Tunine, Jemmy, a lolo pian, I'm less or a bomb with your dequea. ดีๆเลยมาไมโครเลมากว่าว่าနိုင်နေဟုတ်တယ်ဟုတ်တယ်အဲလောစက်ဖန်ဒီရဲ့ဘက်ကိုနောက်ဖို့အတွက်တော့လာပြီးကြည့်တယ်ဆိုရင်အရင်တော့မလောက်ပါဘူးပလင်းရတယ်တပတ်ကကျန်းကလည်းရဘတ်တော့နောက်ဖို့အတွက်လာပြီးတော့သူကြည့်ကိုကြည့်ပဲကြည့်နေအနေထားပေါ့နော်မော့ကတော့ဒီနာကိုအားလေးပိုင်းမှာပရက်ရှာတော်တော်ပေးတာလေဖတ်စ်ပေးရတော့မှာလားဆိုပြီးတော့မပေးရဘူးမပေးရဘူးလीနာဒီပွဲစီမှာတော်တော်ပျူရီဖိုင်း
Blush ပြီးွားရင်တော့တခါလေတန်ပြီးဖြတ်လို့ရတယ်အဲဒါမှမဟုတ် blush မမီခင်မှာတန်ပြီးဖြတ်လိုက်လည်းရတာပဲဟုတ်တော့ဒါ၃ချိန်မမီခင်ပေါ့နော် Okay အဲ့တော့ပွဲချိန်10မိနစ်ပွဲအစပိုင်းလေးရတော့နှစ်သင်းစလုံးကတော့ဒါ farming လေးယူရင်းပုတ်ကင်လေးလုံရင်းနဲ့ပဲပွဲစဉ်လေးရတော့စတင်လိုက်ပြီးပဲဖြစ်ပါတယ်ဟုတ်ပါတယ်လောစေအောက်ကဘန်ဒီကိုတစ်ချက်ပြန်ပြီးတော့ jack ကကြည့်ပြီးထားလို့ blend နေတဲ့ stick ကိုလာပြီးထောက်ပြီးထားတယ်ဒါမစ်လိန်မှာဆိုလို့ရှိရင်လေ jungler နဲ့ lina roman လေးရတော့စပြီးတော့လုံနေရမျိုးတွေရှိတယ်ဒါမှမဟုတ်လေ bob ကတော့ဒါတိတိချင်းမှ medium wave ပြန်ပြန်လေ control ပေးထားရတယ်ပဲ farming ဘိုင်းလေးဝေးသွားပြီးလုံနေသေးပဲဆိုတဲ့နေထားမှာမှာ lina တော်ကြီးတော့ခုတ်ခံလိုက်ရရဗျာဟုတ်ကဲ့ပါမြင်မြင်ချင်းမှနေ cut throat ပြေးပြီးတော့ပိုင်းတာလေးရတော့နည်းနည်းလေးတော့စားတယ်ဒါကလည်း lina မှာသူ့မှာ ultimate blush မရသေးခင်ဆိုတော့လေသူကလည်းပြေးပိုင်းမှာပဲပြေးပိုင်းမှာဟာရရလို့ရညာပေါ့ဒါပေမဲ့လည်းမရခဲ့ဘူးအခုချိန်မှာဆိုတော့ funny bubble bubble ကထွက်တော့မယ် first starter ကထွက်ပြီးအဲ့မှာ assassin jungle နဲ့ assassin jungle နဲ့ tanky jungle နဲ့မှာကွာခြားချက်ကအားလီပိုင်းမှာပတ်သက်သွားပြီးတော့ဒီ first starter ကိုလူဖို့အတွက်ကို assassin jungle တွေကနည်းနည်းရှောင်ကြတဲ့အထက်မှာပါတယ်ဒါပေမဲ့လည်းဒီဟာတော့ပြောလို့မရဘူးပြောလို့မရဘူးပြောလို့မရဘူး तू သွားဆိုင်မလားရှုံရှောင်းမလားရောက်လာနိုင်တယ်အဲ့လေးတစ်ခုရှိအဲ့တော့ level တွေကတစ်ချက်ပြန်ကြည့်မယ်ဆိုရင် Nico ကလည်း level 4ရောက်နေပြီ Dust ကလည်း level 4ရောက်နေတာကြားလာပြီဆိုတော့အခုချိန်မှာ Tartar ကိုတော့ Jazz ကတော့သူ့ဘက်သူ့ဘက်ကိုတစ်ချက်ဆွဲပြီးတော့ခေါ်ထားတယ် Nico ရောက်ရှိလာပြီ Rhyme နောက်မှာ Carbon နည်းနည်းလေးရှုပ်ပေးထားတယ် Blink ရယ် Lina ရယ်လည်းလာပြီးတော့ join တော့မယ် Jazz ကတော့မာတစ်ချက်စိတ်ဒုက္ခတွေလမ်းပြီးတော့ပေးနေတဲ့အချိန်မှာဆိုတော့ပြန် Rhyme နဲ့ Carbon နဲ့ Jazz မှာဆိုတော့ပြန် Rhyme သူ့ရဲ့တော်တော်လေးနဲနေပြီမရတော့ split split တုံးပြီးတော့ဒီဘက် battle ကိုပြန်ပြုတ်ဝင်လာဖို့ကြိုးစားနေတော့မှာဆိုတော့ first starter ကတော့ Falcon eSport ရရှိလို့သွားခဲ့ပါတယ်ဒါလာပြီးတော့ပဲမြင်မြင်ချင်းမှတော့ refill ပေါက်သွားခဲ့ dash နေနေရတော့တတဲတခုကိုတော့ပိုက်ဆိုင်သွားခဲ့ပြအောက်လေးမှာတော့ stick အနေနဲ့တော်တော်လေးကို pressure ပေးထားနိုင်တာမျိုးကြီးတွေ့ရတယ် jet ပြေးပြီးပဲစီပြီးမှတော့ရားလိမ့်မယ်ဗျဒါ jet ကိုလည်းတွေ့လို့ပြန်ပြီးတော့ပြစ်မှာပဲ try repair ကတော့နည်းနည်းတော့နောက်ကျသွားခဲ့တယ်နောက်ကနေပဲ bang ရပါရပါအဲ့ဒါရပါလားနောက်တစ်ချက်မှာ first blood ကိုတော့ stick အနေနဲ့ရအောင်သိမ့်ပိုက်သွားခဲ့တယ်ဗျတစ်ဖက်မှာလည်းဒါ blade တစ်ကောင်နဲ့ပဲကြံ့နေခဲ့တယ် morph ကတော့ဒီဘက်မှာ blush ရှူးစီးထားခဲ့တာဆိုတော့အစင်ကတော့ပြေးပါတယ် stick ရဲ့ကစားရဲ့ပုံစံအခုနောက်ပိုင်းမှာတဖြည်းဖြည်းနဲ့ပို့ပို့ပြီးတော့ aggressive ဆန်လာတယ်လို့ခံစားရတဲ့အထက်မှာပါတယ်။သူအနေနဲ့ဒီလိုမျိုးလုံးလိုက်မယ်လို့လဲဒီဘက်က just အနေနဲ့လည်းထင်လိုက်မှာတော့မဟုတ်ဘူးပေါ့နော်။အဲ့ဒီတော့လည်း dust ကလည်းချက်ချင်းမထွက်လာဘူး။အဲ့ဒေါင်းလျှောက်ကြီးကိုအတင်းဇုတ်ကိုပါလာ flick ကပါခုံပြီးတော့ပါ tomfat memory ဘလို့မှမခံစားနိုင်တော့ဘူး။ကတော့လည်းပြေးလိုက်ရပါပဲ။ first ကိုအရာဖွင့်ပြီးတော့ပြက်သွားတာပေါ့နော်။ဟုတ်တယ်။အဲ့တော့ jet အနေနဲ့လာပြီး band ကိုပြန်ကြည့်ပေးထားမှတော့ရလိမ့်မယ်။တော်လိမ့်မှာတော့အဆင်ပြေပါတယ်။ဒါ glue နဲ့လပုဆိုရဲ့အနေထားဆိုတော့လပုကလည်း media wave ကိုတေချာလေးထိန်းထားပြီးတော့ပဲသူ့အနေနဲ့ target ကိုကိုရှိမခွာခံရဖို့အရေးတော့တဖက်ထားခဲ့တယ်။တဖက်မှာဆိုလို့ရှိရင်လည်း fanny လောဆယ်လောက်ကွက်ကတော့တိတ်ပြီးတော့မပြသေးဘူးဗျ။တကယ်တမ်းလုံးဝဆိုလို့ရှိရင်တဖက်ကဒါ lina အနေနဲ့တော်တော်လေးကိုထိခဲမှတော့ရလိမ့်မယ်။နော်ကတော့ 1K နီနီလောက်ဘာမီစကိုဘက်ကစတင်ပြီးတော့တာနေရတွေ့ရမယ်အဲဒီအချိန်မှာအောက်လန်းကိုအားလုံးပဲပြန်ပြီးတော့တဲပြီးတော့ပြေးစင်းသွားလို့ခြာပြီပြေးစင်းသွားကြပြီဘလင်းလဲသွားတယ် Jazz ကလည်းတော့ကနေပြီးတော့ immune ကြီးလောက်ပြီးတော့ blink ကိုတစ်ချက်ရိုက်အဲဟိုဘက်ကလည်းတစ်ချက်ပြန်ချတလောက်ပါပဲအဲ boxing ball လေးတုံးပြီးတော့ပဲအနောက်ကိုအသာလေးပြန်ပြီးတော့ဘတ်သွားပြီဒီ battle ကိုအကိမြန် in case ဆိုပြီးတော့ပါ Dust ကပါရောက်လာတယ်မမမဖြစ်ပါဘူးမမတော့မဖြစ်ပါဘူး Fanny ကလာကြည့်နေတာအဲ့နောက်မှသာခေရွေးအခွင့်အခါဂျုံခဲ့မယ်ဆိုလို့ရှိရင် Wine Shine နဲ့အတူတူပဲဒါတခါလေး Fanny ကပြေးပြီးပိုင်းမယ်ဆိုရဲအနေထားတော့ရှိရပါတော့တာတေကတော့စပြီးတော့ပေါ်ဖို့အတွက်စက္ကန့်10စက္ကန့်လောက်ပဲလိုတော့တယ်ဒီတာတေအနေထားကိုဘယ်သူမှတော့တိတ်ပြီးတော့လာပြီးကြည့်ထားခြင်းတော့မရှိသေးဘူးအောက်လိမ့်မှာပဲသူတို့အနေနဲ့တော်တော်လေးကိုဒီ stick မဟုတ်ရင်တော့မဘန်နီကိုလိုချင်နေရဆိုရဲအနေထားမျိုးကြီးတော့ရှိတယ်ဗျဘီနီကတော့သူကတော့အေးစစ်စစ်လေးပဲသူ့အနေနဲ့ကတော့ safe ပုံစံမျိုးလေးစော့ထားနိုင်တယ် Just ဘီနီကိုလာပြီးကြည့်ပြီး
ye bling ga le pe na ma la long wa tu wa le da baby sit lou pe ni da so lo a yain lo na tin thon lo ba ma lo phit ma mo ho do be ma le ma ja kin ma so na phin di room ma 2 yauk ha so na a pou a pye pyan pi lo tat a bi ei ta te ko la bi bo no te ko la bi ni ko wa re yauk ni bi a lo ta phat ma mo bless you lo tu ni ne am junior utah di di ja ma da season sa pi lo fine kwe ni ke bi twin no mo ma nau da ki be ja ma stack ga na de ka thon de ja ma ta kha le be chao wa ke bi pya ni ko ta phat ma da right me ni ne glue split split ni ne carbon lo ko kwa pe da so ta phat ma da season ja wo be ku ban possible ja ma pye twa wa ke de twin no ma lo da ta phat ma ka bo chan ke de twin ma le ta phat ma lo lina de le chat au ma lo dash ka lo cha song twa ke bi pya Okay, ba aku chaim ma so no 10k ka ta phat ko sa ta khong si yo phit twa ke bi. Das ka ta khong ya tha de, Lina ka ta khong ya tha de. Nau ka lo yai yo ha la ma shi te u ta te pre ta te ba de money o na tin sa long wa sa pi yo da a pyai na le sa nya phit pi yo. Ta te ka lo aku chaim ma di so lo blu ya ma. Ah reset up ဖြစ်သွားပြီပေါ့နော်ဒီကိုကတော့ဘာမှစတင်လို့နေပြီ dust ကတော့ခုနကတခါတိတ်သွားတာဖြစ်တဲ့သူ့အနေနဲ့ပပပပြန်ပြီးတော့စားဖို့အတွက်အချိန်ခဏလာတော့ပေးရသေးတယ် just ရှင်မှာထောက်တောက်ချောက်လေးထောက်ပေးထားတယ်နောက်ရောက်ရှိလို့လာခဲ့ပြီးတော့နောက်တစ်ခေါက်တာတဲကိုလည်း fair comment ထည့်ယူသွားခဲ့ပါတယ်မြန်မာလူကြီးလာပေါက်သွားပါပေါ့နော်တခါတည်းပဲဒါ KV နှချောင်းနဲ့ရောက်လာတယ်တမ်းပြီးတော့ပေါက်ပြီးတော့တမ်းပြီးပြန်ထွက်သွားခဲ့တယ်အဓိကကြည့်ပါပပပတောင်ပြအောင်မစားလိုက်နိုင်ဘူးဟုတ်တယ်တခါတည်းရောက်လာနေအိုးတဲ့လာပြီးတဲ့ပတ်ပေါက်ပြီးတော့ပြန်ပြီးတော့ဒါပေါက်ပေးသွားစားတယ်ဆိုရဲအနေဒါပေါ့အဲโกเล้งมาสติกก็ลงออกตาดีดาบลิ้นนี่แหละซอนน่ะตรงว่าบะเดนมาตูลาจ้ายเนี่ยชัดเช้ซอตรุမျိုးပဲตูสติกကိုပြန်ပြီးတော့เบบี้စစ်ပြန်จับပြီးတယ်ဆိုတော့ဒါบลิ้งเนี่ยโรมင်းอ่ะตลอดလေးကိုလင်းမြန်တယ်လို့ပြောရတယ်ဟုတ်ပါတယ်ဒီနေရာမှာဆိုရင်တော့โกเล้งน่ะ2ယောက်จ้ายมาอเนงငယ်กว่า5จက်လေးတော့ရှိနေခဲ့အောင်မြင်တွေ့ရမယ်สติกကလုံအောင် on fire ဖြစ်နေပြီးတော့ဒီဘက်မှာဘီနီယာကလည်းเนเนလေး safe ပုံစံမျိုးတော့ကလာနေရတဲ့အခြေအနေလေးမှာဆိုရင်တော့ပြင် stage ဟိုနောက်ထဲမှာပဲသူအနေနဲ့ဒါပုတ်ကလန်းလေးနဲ့လန်းလေးကိုအသာလေးပဲစွဲသုံးပြီးတော့ရှင်းထားတာကိုမြင်တွေ့နေရတယ်အပေါ်မှာကတော့ Ryanic ကတော့မြေလင်းကိုဆင်းလာပြီးတော့ Carbon ကတော့အပေါ်မှာပဲသူကတော့လက်လိုင်းကိုဆက်ပြီးတော့ထိန်းနေတယ်ဒူးချက်ချက်တစ်ခုအနေနဲ့ဆို game 2ရောဒီ game 3မှာရော Bamis score ကပဲတာဝါဆက်ပြီးတော့ရတာဟုတ်တယ်ဘာမစ်ကိုရဲ့လိန်ကိုထူပေါ်က Falcon တော်တော်လေးတော့ဒါ pressure ဖိထားနိုင်တယ်လို့ပဲပြောရမယ်ပေါ့အမှဂျက်ကထပ်ပြီးကြည့်ပေးတာတယ်အမျိုးတွေဂျားထဲမှာပဲ wide shot ပြတ်တိုက်ဖို့တော့ကြံနေရယ် mob နေနေ over မပြေးကြည့်ပေးထားသူမျိုးပဲ stick ရဲ့ပြစ်တဲ့ပြစ်ချက်ကတော်တော်လေးတော့နာလာပြီဗျာဒီဂျားထဲမှာ Lina ဒါ short wave တွေဂျားထဲမှာပဲဂျက်လုံးဝကိုပဲသူ့အနေနဲ့ damage တွေတော့စားသုံးထားသေးတယ် carbon နဲ့ rhyme ကတော့ထပ်ပြီးမလိန်မှာတော့တွေ့မယ် Lina ရဲ့ short wave တွေဂျားထဲမှာ rhyme နဲ့ဘလုံးမှာတော့မခံစားနိုင်ဘူးဗျာဟုတ်ပါတယ်ဒီအချိန်မှာဆိုရင်တော့လာ Fanny Desk လေးကတော့အပေါ်မှာလိမ့်သွားပြီးတော့ push နေတဲ့အချိန်မှာ Carbon သွားပြန်ပြတ်ထိန်နေရတွေ့ရတယ် Blink ဝင်လာဖို့အတွက်ချောင်းနေချောင်းနေထောက်နေဆိုပေမဲ့ရှေ့ကနေပြီးတော့ Grow Immune နဲ့ကာလိုက်တာဖြစ်တဲ့အတွက်သူနေဘာစုံမောလည်းပြန်ထွက်တဲ့အချိန်မှာ Lina ကိုနောက်ကနေပြီး Beanie လိုက်ပြီးတော့ကန်နေရ Lina Blush မရဘူးတုံးလိုက်ရပြီနောက်ဆုံးချိုင်းမှာတုံးကောင်ချိုင်းမှာညက်နေရင်းနဲ့ပဲ Lina နေနဲ့ Team K တစ်ခေါက်ပြန်လှည့်ပြီးတော့ပေးလိုက်ရပါတယ်ဒါပေမဲ့လည်းအောက်ကတာဝါကြီးကိုကြည့်အကတော့တော်ရရဲ့မဲအဲ့ဒါပတ်စင်းနဲ့ဝင်ပြီးပြုတ်သွားရင်တော့မှတခါတည်းတန်းကျိုးမယ်ဆိုရင်နေတာဒီကြားမှာအိုးဒါ death တို့အနေနဲ့ရရသလိုမျိုးပဲတုံးပြီးတော့ရုံထွက်သွားခဲ့ရ train river train မှာတူမယ်နောက်ကနေပြုတ်မယ် memory calling နေနေပဲတခါတည်းတော့ grow တကောင်တော့အဆုံးသပေးထားသေးတယ်ဗျာဒီကြားမှာ state လိုက်ပြီးတော့ပြခွဲခြင်းနေသေးသလိုမျိုးပဲတစ်ဖက်မှာလည်း nico လော့တော့စပြီးတော့ trying to try နေခဲ့ပြီဒါပေမဲ့တကယ်ကြီး try နေတာတော့မဟုတ်ဘူးနော်အယောင်ပြထားတယ်အဲ team k ကတော့2 versus 3 ဖြစ်လို့တော့နေပါတယ်အခုအချိန်မှာဆိုတော့ first lot တော့ထွက်နေပြီ nico ဒီမှာ lock ကိုနှမ်းပြီးတော့စထားရဲဆိုမဲ့ rhyme ရောက်ရှိလာတဲ့အချိန်မှာဆိုတော့အသာလေးပဲနောက်တော့တော်ရဲပြန်ပြီးတော့ဝင်သွားတယ်အဲ fanny dust ကတော့အပေါ်လမ်းကိုပဲတည်ပြီးတော့သူကတော့ top lane ရဲ့ first star ကိုချိုးဖို့အတွက်ကိုပဲသူ့အနေနဲ့တည်နေသလားပေါ့အဲ့ဒါလေးကိုချက်ကြည့်ပြမယ်ဒါပေမဲ့လည်းဒီဘက်မှာမထင်သလိုဘတယ်ကိုစလိုက်မှာကလည်းရှိနေသေးရဆိုတော့အောက်လမ်းကိုချက်ပြန်ပြီးတော့လာပြီးအပေါ်မှာတော့ duo lane ကိုသွား duoတော့ချိုးနေတာချိုးနေတယ်ဒီမှာ grow ကသူကိုစီးနေတယ်တော့လာတာပဲဆင်ကတော့မပြေွားခဲ့ဘူးတစ်ခါမှ nico spray ဖြန်းပြီးတော့ဝင်တိုးလာခဲ့ပြီဒီနောက်မှာ oh fanny ပြေးကြည့်တာတန်းကြောက်သွားခဲ့ပြီဗျာ try rate ဒီကြားထဲမှာပဲ jam နေနဲ့ရောက်ပေါက်နိုင်မလားတစ်ခါတော့ရောက်အောင်လို့ယူသွားခဲ့ပြီ rhyme နေပြန်တော့ရုံထွက်နေသေးပဲဆိုပေမဲ့နောက်တစ်ချက်မှာတော့ rhyme ဘလုံးမမခံစားနိုင်ဘူးဗျာတစ်ခါမှ nico possible ရင်းနဲ့ပဲ stamp ပေးနေတာ mob ကိုပါ blush ရှိသည်ဒေးတာဆိုတော့သူတို့အနေနဲ့ရသလိုမျိုးပဲ million first drop ကိုရောက်အောင်လို့ try ွားပြီးချက်ပြီးတော့ပါ second drop ကိုပါဒါကျိုးပါအိုးကောင်းလိုက်ဖလေးဟေး
blend ဝင်လာတဲ့ dash ကတော်တော်လေးတော့ကောင်းတယ်ဒါပေမဲ့လည်း mock အနေနဲ့အဲ့ဒါ purify သူ့ရဲ့ purify သူ့ကိုပြန်ပြီး save လုပ်သွားနိုင်ခဲ့ရလေးရလည်းတော်တော်လေးအဆင်ပြေသွားခဲ့တာကိုမြင်တွေ့ရပါတယ်အခုချိန်မှာဆိုတော့ပြင်ဒါ Bamis ကိုနောက်အသားစီး 3k ကျော်တော်လောက်နဲ့ဒီပွဲစဉ်ကိုစဥ်ဆောင်ရဲ့တောက်လျှောက်ဖီးယားတွေပေးထားရဲ့ lane control တွေလည်းအခုချိန်မှာတော်တော်လေးရထား 80% ဟုတ် 80% လောက်မဟုတ်ဘူး 60% လောက်ရထားရဲ့ကွာတော်တော်နားတယ်နော်မရတော့မရတော့မလွယ်တော့တည်သွားမယ်ဆိုရင်အနေထားပဲကာမောနဲ့တန်းပြီးတော့တူတယ်အပြန်မလေးစိတ်ကလည်းဖက်စတက်ခံရတာဒါကောင်းဆုံးပေါ့နော်သူအနေနဲ့ဂျားတွေကဝင်းစလီတစ်ခုနဲ့တော့ရှော့တိုက်ပြီးထွက်သွားနိုင်ခဲ့လို့မဟုတ်ရင်သူတစ်ခါတည်းပဲပြေးရမှာပဲဝဲရတော့တိတ်တော့မပြောမယ်ဘာမစ်စကိုဘက်ကတော့ပို့ပြီးတော့အရေးသားနေလို့ထင်တယ်အခုချိန်မှာဆိုရင်တော့ဒါပေမဲ့ပြန်ပြီးတော့ကမ်ဘက်နိုင်ချီဆိုတာကလည်း16မိနစ်ထိကတောင်းခံနိုင်တော့အလားကမ်ဘက်နိုင်တယ်ဟုတ်တယ်ကွန်မတာ first law ပဲရှိသေးရပါတော့သူတို့အနေနဲ့ဒီ first law ကတော်တော်လေးတော့တောင်းခံရမယ်မလင်းရဲ့ wave တင်တဲ့အတူတူပဲ stay လုံးဝ target only ထိုင်ပြီးပစ်နေကြတာဆိုတော့တေးကြပါတယ်ဒါ make it mega target တလုံးတော့ပိုက်ဆိုင်သွားခဲ့ပြီဟုတ်ကဲ့ပါအခုချိန်မှာဆိုတော့ BG အနေနဲ့အပေါ်လိုင်းရဲ့ mega target ကိုထပ်ပြီး try နေအောင်မြင်တွေ့ရမှာဖြစ်ပြီးတော့ grow shield အားကြီးနဲ့ပြေးသွားရင်သူအနေနဲ့ဒါကြားတလောက်တော့ hunter ပေးခဲ့တဲ့အနောက်မှာဆိုရင်တော့ minion wave ကတော့ကုန်ဆုံးလို့သွားခဲ့ပြီ top lane mega ကတော့သွေးတဝက်နဲ့ပဲပြီးဆုံးသွားပါပါတယ်အဲ့မှာ throwback memory ဒါနောက်ထပ်နှစ်ချက်လောက်စဉ်ဝင်လာရင် jet ပါတန်ပြီးပြတ်မယ်ကိအဲ့တော့ဒါ dash သူ့အနေနဲ့တစ်ဖက်ရန်သူတွေမှာဆွဲလို့မရခဲ့ပဲဂျူးတွေရောသူ့ရဲ့နေရာမှာပဲသူဆွဲတော့ဆွဲပြနေသေးတယ်ဗျာပန်ဒီရဲ့ purple ရောစပြီးနောက်ခံရပြီကာဘိုပြေးတိုးတိုင်းဆွဲနေတော့မှာပဲ train နဲ့ပဲတစ်ခါတည်းပဲ show ရခဲ့ပြီဗျာ jet ဒီကြားထဲမှာမှဒါ land rubber တားတဲ့ nico nico ဆိုဘာမှတော့တန်ပြီး instant ဖြတ်လို့တော့ရမှာမဟုတ်ဘူးဆိုတဲ့နောက်မှာဒါ fake ကိုလက် shot ပြီးရောပဲသူတို့အနေနဲ့ပြန်ပြီးတော့ target တွေကို defeat ထားခဲ့ပါတယ်ဟုတ်ပါတယ်ဒီညမှာဆိုရင်တော့ Musman versus Musman အချိန်ဒီမှာတော့မှ level 30တော့กว่าเนี่ยอะล่ะบลูมาดาเมจเอาไปบลูลောက်နိုင်ကြအကြောင်းမရှိဘူးခင်ဗျာโอเคทรายနဲ့တက်ပြီးတော့ဖန်နိုင်ဘလင်းအသားလေးပဲပြန်ပြီးတော့ထွက်သွားရဲ့ဆိုပေမဲ့လည်းနောက်ဆုံးဘီနီအနေနဲ့ကေးတကောင်ပြန်လဲပြီးတော့ရရှိခဲ့စတစ်ရဲ့ပြစ်ချက်တွေရားမှာဆိုပေမဲ့ top lane ရဲ့ mega target ကျိုးလို့သွားခဲ့ပါပြီအော်အဲ့တော့ first round နဲ့အတူတူပဲဒါမကနှစ်လင်းရလိုက်တာဆိုတော့တော်တော်တန်တယ်ဘာမစ်ကိုနောက်ထပ် low ပါထပ်ပြီးတော့သူတို့အနေနဲ့ဒါ free ထပ်ရဖို့အတွက်ကတော့အခွင့်အရေးတွေရှိတယ်ဗျာ dash ကတော့ purple မရှိဘူးဆိုရင်နောက်မှာသူအရင်ဆွဲပြလို့တော့အဆင်ပြေမှာတော့မဟုတ်သေးဘူး carbon နေနဲ့ vision ကိုတိုးအကုန်လုံးတော့လာပြီးယူထားတယ် dash နဲ့တော့တွေ့ပြီး lane shake ကလွဲသွားခဲ့တယ်ဆိုတော့သိကြပါတယ်သူက warming prep ကိုတောင်းတာဗျာ ace ပဲကာဘွားအဲ့မှာဒီဘက်မှာ dance fan တွေကို तू ကတော့လောကကြောက်တဲ့ပုံစံလောကမပေါ်ဘူးလာမြင်တာနဲ့ကို तू ကပြပြပြီးတော့လုံနေတာဆိုတော့ dance က तू ရာသလောက်ပြင်ပြပြီးတော့လုံပြီးတော့ထွက်နေရတဲ့အခြေအနေမှာရှိရယ်နောက်က 7.5k กว่าနေရယ်ပွဲချိန်12မိနစ်ဒီချိန်မှာ Falcon နေနဲ့ battle ဆိုင်မှုတွေသူတို့မှာလောကဒါ 5-5 battle သွားဆိုင်မှုတွေအခွင့်အရေးလောကမရှိရဲ့အခြေအနေသာဖြစ်ပါတယ်နောက်ချင်းပြတ်ရုံမကောက်ဘူး level ချင်းနေရာလည်းတော်တော်လေးกว่าနေရယ်အဲ့အတွက်ဒီတစ်ခေါက် second lock ကိုလည်းသူတို့အနေနဲ့ပေးဆပ်ဖို့များပါတယ်ဒါပေမဲ့ funny လာပြီးတော့ stolen လောက်သွားရင်တော့တမျိုးပေါ့ okay အဲ့ဒီချိန်မှာ grow ကိုလမ်းပြဖမ်းတာ just white shirt တက်တိုက်တယ်ဒို့ပေမဲ့လည်းအလောက်ကြီးအရင် effect မဖြစ်နေဘူး stitch ရဲ့ damage ကြီးကြားရမှာဆိုရင်တော့ဖြင့် just right ဆောင်းကကြာသွားပြီအဲ့မှာ oh my god လာပြီးဝင်ပြီး cut throw ပြေးပြီးကျုံလိုက်တဲ့နောက်မှာဆိုတော့ပြင် Ryan Mick ကတော့ပြန်ထွက်လာဖို့အသေးအံစူးစမ်းနေရတော့မှဒါပေမဲ့အလောက်ကြီးရင်အစ်စ်မပြေနောက်မှာဆိုတော့ပြင် Ryan Mick ထတ်ကြသွားပါတယ် 1-4 2 trade it's okay it's okay လောအောင်ပဲဒါ Fanny နေနဲ့နောက်ဆုံးတစ်ပတ်မှာတော့ဒါတစ်ဖက်က stick လောက stamp baby wise ဆိုတော့တိတိချင်းမှာတခါတည်းလာပြီးပိုင်းသွားပြီဒါလေးတွေကပဲအဆင်ပြေတော့မှာဒါလေးတွေကနေပဲ turning point တွေပြန်ယူရရနေပြီး coming point တွေကိုသူတို့အနေနဲ့ရှာလို့တော့ရမယ်ဆိုတော့အနေထားမျိုးတွေတော့ရှိလာခဲ့ပြီဗျလောစင်မှာ Nico နဲ့ Lina ပေါင်းပြီးတော့ပဲ lock တော့ဖြည့်ရှင်းဖို့အတွက်စူးစမ်းနေတယ်တစ်ဖက်မှာလည်း Falcon ဘက်ကတကယ် fault line တိုးမဲမတူရတော်လေးကိုမာလာပြီဗျမာလိုက်တော့နောက်က damage ပဲလိုတော့တယ်တကယ်တမ်းတော့ damage ကြီးထွက်လာခဲ့ပြီဆိုလို့ရှိရင်တော့မထင်မှတ်ထားတဲ့ turning point တွေကခဲဘတ်တွေတော့မြင်ရတော့မယ်ဆိုတော့ no ချက်ရိုက်သားတယ်ဗျအဲ့ကြမှာတူမစတန်နဲ့အတူတူပဲတဖက်မှာဂျန်နေတော့ဝင်းတိုးဖို့တော့စူးစမ်းနေတဲ့အပြင်လော့ရက်ဆက်ကျသွားပြီဆိုတဲ့နောက်မှာဒါအရင်တော့ကောင်းတော့မှာတော့မဟုတ်တော့ဘူးအဲဒီနေရာမှာဆိုတော့ 4 versus 5 ပုံစံမျိုးတော့ဖြစ်နေရဲ့အပေါ်မှာ glue ကလည်း lane ရှင်းနေရတော့မအားသေးဘူးခဏလောက်စောင့်ရအောင်မယ်ဘာမစ်ကိုအနေနဲ့ကလည်းဒီဘက်မှာအခြေအနေလေးတစ်ချက်ကြည့်ပြီး position ယူပြီးဝင်ကြုံလာတဲ့ကောင်ကိုလုံးဖို့တော့သူတို့အနေနဲ့ကလည်းအဆင်သင့်ပြင်ထားတာကိုတွေ့ရမယ် now ကတော့ 6k လောက်တော့ကွာနေအောင်မယ်ပွဲချိန်14မိနစ်ဖြစ်တဲ့အတွက်ဒီ lock ကိုတတ်လို့မရအောင်လို့
Falcon ကအချိန်သွားပြီးတော့တက်နိုင်တယ်လို့အချိန်သွားဆွဲပြီးတော့နှောင့်နေရဖြစ်ပါတယ်ဒီ log ကိုဒါ Bamis ကိုအနေနဲ့တက်မှပြီးတော့ရမယ်ဆိုရင်တော့သူတို့ဒါ all limit ကပေးရမှာပေးကြသွားပြီ all limit ကခတ်မတက်လို့ရှိရင်တော့တခါလေးတော့ရှော်ရနိုင်တယ်တဲ့ပြီးတော့ရိုက်ခံရဖို့များတယ်ဘာလို့လဲတစ်ဖက်က stick ဖြစ်နေတာပါတယ်သူ့ရဲ့ပြစ်တဲ့ပြစ်ချက်ကဒါ rain ဘလောက်ပဲဝင်ဝင်သူ့ရဲ့ဒီ passing နဲ့လှမ်းလှမ်းပြီးတော့ပြစ်လို့ရတယ်အဲ့တော့ဒီ stick ကိုလည်းတစ်ချက်ကြည့်အောင်မယ် rhyme ကတော်တော်လေးမှာ jet ကလည်းမလာပြီသူတို့နှစ်ယောက်ရဲ့ vision ကိုသူတို့နဲ့ပဲဒါ Falcon ဘက်ကတော့ vision ကိုအသာကြီးရအောင်လို့ထားနိုင်တယ်ဒါပေမဲ့အလောက်ကြီးမမာသေးဘူးဘလင်းနဲ့ just နဲ့ level ချင်းကိုရှိကြည့်ကြည့်လိုက်မယ်ဆိုရင်20တောင်กว่าညာတက်2កောင်ကဒါလား20กว่า6ချက်ကဒီဘက်က grow ကလောလောဆယ်မှာ paper ဖြစ်နေတဲ့အချိန်ကြီးဆိုတော့သူခုနလိုမျိုးပဲခိုင်ငယ်တစ်ချက်လုံးကိုစူးစမ်းကြမယ်အရင်ဆုံးဖြစ်လာနိုင်တဲ့ပြဿနာ just ကိုအရင်ဆုံးထည့်ပြီးတော့တေရှင်းထားတာဖြစ်တဲ့အတွက် Bamis ကိုအနေနဲ့ဒီအချိန်မှာဆိုတော့ lock ကိုစိတ်အေးလက်အေးနဲ့လုပ်လို့ရသွားပြီပဲဖြစ်ပါတယ်အဓိကဒီ fan ရဲ့ puppy ကိုပြန်ပြီးမကြည့်မိရလေတခုက low ပေးလိုက်ရတဲ့ပြင်သူရဲ့တကယ်ဂျန်ဂေလာတကောင်ဖြစ်တဲ့ fan you whatsapp ပြီးတော့ပေးထားရတယ်ဆိုရင်အနေထားမျိုးပြအဲ့ဒီအတွက်ကြောင့်မေဘာမစ်ကိုလောထွက်ထွက်ချင်းပါတယ်တခါလေးပဲသူတို့အနေနဲ့ဒီအောင်လင်းရဲ့မကလင်းအပြုံမှာတုံးမှာတည့်ရိုက်ဖို့အတွက် the strategy ကိုချထားခဲ့ပါပြီဟုတ်ကဲ့ပါဒီချိန်မှာဆိုတော့နီကိုရအောင်တော့ပြန်ပြောဖန်တီးနေတော့ပဲဒါပေမဲ့နီကိုသွေးတဲ့စက်နဲ့ကတိုးလေးပဲလွတ်သွားခဲ့အနောက်မှာဆိုရိုင်မိတ်လိုက်တော့လိုက်ချင်ပေမဲ့ blink ရှီကနေပြီး block ထားတာဖြစ်တဲ့တော့ဘာမှလုံးလုံးမရဘူးမီလင်းကနေ lock ကတော့ဝင်လာခဲ့ပြီ dash ကတော့အခုချိန်မှာ reborn နဲ့တော့ပြန်ပြောထွက်လာပြီဆိုမဲ့ဒါကိုရှားနိုင်ပါမလားကာမွန်ရှီကိုတိုးလာပြီးတော့ဒီမိတ်တုံးထားတဲ့ bruno bouncing boy နဲ့တစ်ချက် minion တွေကိုပြန်ပြောရှင်းထားရရတော့ရှင်းထားနေရမယ် falcon နဲ့ crystal throw နောက်ဆုံးထွက်သက်တီကိုရမကတော့ကျူးမဲ trary ဒါပေမဲ့လည်းရမလားမော့နောက်ကလိုက်ချင်တော့မှဆိုရင် dash လက်ချက်နဲ့တော့ပြပြချပါလီနာပါပြပြတော့ဝါနီကိုပါတော့မစ်စစ်ကမကျတော့စိတ်ပါအင်မော်တယ်တော့ရှိနေလို့ပဲဒါပေမဲ့ဘေးနားမှာတောက်လျှောက်ကန်နေတဲ့ဘလူးနိုဒမ်းမိတ်တွေကိုစတေရှင်နေတယ်ဘလူးမခံစားနိုင်ဆိုတော့မရှိရတော့မှဆိုတော့ဒါပေမဲ့ game almost nearly team wipe out ကိုပါမစ်ကိုအနေနဲ့ပြန်ပေးလိုက်ရတာပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့တကယ်ကိုပဲမထင်မထားတဲ့ turning point နေတဲ့အတူတူပဲ camera point နဲ့ယူနေခဲ့တဲ့ fair ကိုအနေနဲ့ကတော့အကောင်းဆုံးဆုံး camera နဲ့အတူတူချက်ပြီးသူတို့အနေနဲ့ lane control တွေတော့ပြန်လဲရရှိအောင်တော့ကြိုးစားပါဦးမယ်ဒါတစ်ဖက်မှာ lane တွေက first turret တွေမကျိုးတာနှစ် lane လောက်ထိကျန်နေသေးတယ်အဲ့ဒီအတွက်ကြောင့်ပဲသူတို့အနေနဲ့တစ်ဖက်က response time 7 seconds ဆိုတဲ့အချိန်အတွင်းမှာသူတို့ရရသလိုမျိုး lane pressure တွေတော့ပြန်ပြီးပေးဖို့ကြိုးစားပါတော့မယ်โอเคပါဒီချိန်မှာဆိုတော့ပြင်ဒါ Bamis ကိုအနေနဲ့ခုနကအာလီဘက်မှာအသာစီးရထားခဲ့တယ်3K က 3K T ကိုပြန်ပြီးကြပါပြီ 3K ပျောက်သွားပြီ67လောက်ကနေပြီအဲ့တော့ဒီနားမှာ Falcon အနေနဲ့ပြန်လဲပြီး Defense Side ကလည်းအဆင်ပြေသွားပြီ16မိနစ်18မိနစ် timing ကိုလည်းရောက်လာပြီဖြစ်တဲ့အတွက်သူတို့အနေနဲ့ comeback ပြန်သွားဖို့အတွက် chance တွေများသွားပြီလို့လည်းအားရပြောရမှာဖြစ်ပါတယ်အဲ့တော့ stick ကလောစင်မှာ demo header py ဆိုတော့တေးကြပါတယ်ဒါ dash ဒီ jeff တို့ right mid တို့အတွက်ကတော့တော်တော်လေးတော့နှောက်ရှက်နိုင်မယ်လို့တော့ထင်တယ်ဒါ stick position ကောင်းတစ်ခုသာရွာခဲ့မယ်ဆိုရင်သူ့အနေနဲ့ live ပြီးတော့ set ပြီးပြစ်ခွဲအောင်မယ်ဒါပေမဲ့တစ်ဖက်မှာဒီ dash ကဖန်ကြီးရလေရှိနေသေးရဆိုတော့သူ stand လမ်းပြီးတော့သုံးပြီး wide ဆိုတော့ तू တီးဖို့အတွက်ကအရင်တထိတ်ထိတ်နဲ့သူ့အနေနဲ့ပြစ်ရတော့မှာဗျာဟုတ်တယ် team k ကတော့8 versus 10အရင်တော့မကွာဘူး Bamis ကိုအနေနဲ့အခုချိန်မှာဆိုရင်တော့ level 2k လောက်ပဲပြန်ပြီးတော့တာတော့တယ်အဲ့ဒီအခြေအနေလေးတခုတော့ရှိရယ် blink ကတော့ဒီဘက်မှာနောက်ထပ်မှာ stitch ကို cover လုပ်ပြီးတော့ပဲ lane တွေကိုလိုက်ပြီးတော့ကြည့်ပေးနေတဲ့အနေအထားလေးကိုမြင်တွေ့နေရပါတယ်အောက်လန်းကတော့တည်ပြီးဆင်းလာပြီနှစ်သင်းလုံးတော့တွေ့ပြီ4 versus 2တော့4 versus 2 stitch stitch အနေနဲ့အငွေးသက်တွေရနေပုံရလိုက်တော့ stitch အော် dash မတွေ့တာမတွေ့တာတွေ့လို့ရှိရင်တော့တခါလေးတန်ပြီးပြက်ခံရမှာပဲတခါကြီးပဲ desk ကပြောက်သွားလား stay now the throw of memory now the teacher မှာ oh desk မတွေ့ဘူးဗျာတစ်ဖက်မှာလည်း try ပဲ try ပဲ two map fan နဲ့ဆိုပြီးပြူရီနဲ့တော့လွတ်မြောက်သွားခဲ့ပြီ rhyme နဲ့လည်းနောက်ချက်တော့ခံထားရတယ်ဆိုရင်မလဲ rhyme ဘလိုင်းနဲ့တော့ပြန်ပြီးကြည့်ပြီးတားသေးဗျာကာဘိုဘလိုင်းနဲ့ပဲ stand နဲ့ live ပဲ drama မှာ lane shake ကလမ်းပြီးတော့သုံးတားစေပါပဲတစ်ဖက်မှာတော့ကြောက်သွားခဲ့ပြီဗျာမော့ကြောက်သွားခဲ့ပြီဆိုရင်နောက်မှာတစ်ဖက်မှာဒီကြားစင်းနဲ့ပြေးတော့ဖို့တော့စူးစားနေတယ်ပဲပင်ဒီကန်တော့ကန်ပြီးနေတယ်ဆိုရင်နောက်မှာဒါပါမစ်ကိုအရင်တော့ high ground တက်သွားလို့တော့မရခဲ့ဘူးဗျာအဲ့ဒီနေရာမှာဆိုရင်တော့ mock အနေနဲ့ black shoe သုံးလိုက်တာဒီဘက်ကဘာဒီစကို၄ယောက်ကြားတယ်ပြန်ပြီးရောက်သွားတာကသူ့အနေနဲ့တကယ်ကိုအိတ်မဆိုးတွေဖြစ်သွားခဲ့တဲ့အထဲမှာပါတယ်ဒါလည်းသူ့အနေနဲ့လုံးဝလွတ်နိုင်စရာတော့မရှိတော့ဘူးသူ mock ပြန်ထွက်လာဖို့အတွက်ကစက္ကန့်20လိုနေသေးတဲ့အချိန်မှာဒီချိန်မှာဒါက lock ထွက်နေပြီ lock ထွက်နေပြီဒါက lock ထွက်နေပြီအဲ့ဒီနေရာဒါတတိယမြောက် lock တော့တတိယမြောက် lock ကို falcon အနေနဲ့ထပ်မပြောပေးလိုက်ရအောင်မလားရှိနေအောင်ပါပဲ rhyme ဟိုးနောက်ထဲဝင်ပြီးတော့ stick ကိုသွေးပြီးပြေးပြီးတော့ shot ပေးထားတယ် stick go ပေါ်မှာ stage ကျသွားတော့မလားဟုတ်ကဲ့ stage take သွားနေကျသွားတဲ့အခြေအနေမှာဆိုတော့ bamis ကိုဒီ lock ကိုရဖို့အတွက်လွယ်ပါမလားအနောက်ထဲမှာလဲ carbon binio တော့ပြီးတော့ဖမ်းတယ်ဆိုပေမဲ့လဲ fade သွားတဲ့အခြေအနေတစ်ခုဟာဆိုရင်တော့ပြီ bamis ကိုတယောက်ပြီးတယောက်တော့ပြန်ပြီးတော့ကျနေခဲ့တယ်rhyme သေတော့မသေးသေးဘူး nico go ပေါ်ဖွာခွာထားတယ်ဒါ tower အောက်ကိုပြန်ပြီးဝင်သွား
ားပြီးဒါပေမဲ့လည်းတော့ပြန်မလဲပြန်ဖမ်းနေပြန်ဖမ်းတာခံနေရတယ်ဒါပေမဲ့ immigration တွေ immigration လီနာလက်ချက်နဲ့တစ်ချက်တော့ကြောက်သွားပြီးလီနာ blessing သုံးပြီးတော့အသာလေးပဲပြန်ပြီးဘက်သွားခဲ့ပါတယ်တစ်ချက်စာအလိုလေးနဲ့ပဲ rhyme လုံးဝပဲဖျားတရားတာနေနဲ့ပြန်ပြီးတော့ပတ်သွားခဲ့ပြီးတစ်ဖက်မှာ benny နေတဲ့ free တော့ကန်ကွက်တော့ကြားနေသေးတယ်ပလင်းပြန်ပြီးကြည်နေတယ်တစ်ဖက်မှာ benny ပြက်ကန်လို့ရပါအောင်မလားလော်တော့ဘသူရအောင်ပဲ benny တစ်ချက်မှာ desk ကရောက်သွားနေပဲအကောင်ဆုံးတစ်ဖက်ကဒါဘာစီယောဘာဖြည့်ရှင်းပေးထားရတယ်ပဲဖဲ့ကို turning point နဲ့ camera point ကိုပြန်ပြီးပြသနေခဲ့ပြီဗျာโอเคပါဒီချိန်မှာဆိုတော့ပြင်ဒါ all link mega ပေးထားရတဲ့အချိန်ဒီတစ်ခုမှဆိုရင်ဟာ Falcon နေနဲ့လာအိမ်ပြန်ပြီးတော့ million တွေရှင်းပြန်ပြီးထုတ်ရှင်းနေရတဲ့ကိစ္စတစ်ခုကလည်းရှိသေးတယ်လော့ရလိုက်တာဖြစ်တဲ့တတိယမြောက်လော့နဲ့2 Falcon တပင်းလုံးကတော့ million ကနေပြီးတော့စတင်ပြီးတက်လို့လာခဲ့ပြီး Nico ပြန်ထွက်လာဖို့က second 20လောက်တော့လိုနေပါသေးတယ်ဒါပေမဲ့ million ရဲ့ second target ကိုရမယ် mega target ထိလောက်လည်းထပ်ပြီးတော့ try လို့ရနေသေးတဲ့အချိန်ဒီဆိုတော့က Falcon ဘက်မှာ network ကလည်းအသာလေးပြန်ပြီးတော့တာသွားခဲ့ပြီးဒီချိန်မှာဆိုတော့ပြင်ဒါ rival ရှေ့ဆုံးကနေတက်သွားတယ်လော့ကအခုချိန်မှာဆိုတော့အဲမီဂါတာရက်ကိုရိုက်ဖို့တော့ဟန်ပြင်းနေတဲ့နေလာမှာမလိမ့်မယ်ကတော့ပြန်လဲပြီးတော့ပေါက်လို့သွားခဲ့ပြီးနီကိုပြန်ထွက်လာဖို့အနေငယ်လိုနေသေးတယ်တော့ပြင်မယ်လော့ကတော့ဒီဘက်ကလီနာဒမ်မိတ်တွေခြားမှာလော့ကတော့သွေးရတော်လေးနေနေခြားမှာခြားမှာဖြတ်ပြတော့တိုက်တယ် just why chat တော့ပြင်မယ်မရသေးဘူးဒါပေမဲ့ blink ကတော့ immortal ချလို့သွားခဲ့ပြီး the mock blush နဲ့နောက်ကိုပြန်ပြီးတော့သွားတယ် dash ခြားရဲဝင်လိုက် dash လီနာလက်ချက်နဲ့ခြားသွားပြီးနောက်မှာဆိုတော့ mock ကတော့ခြားမှာညံ့နေခဲ့ပြီးတသေးလုံးနီနီပြန်ပြီးတော့ပေါက်ကတော့ falcon ဖြစ်နေခဲ့ပြီးတော့ barbie score မှာတယောက်မှမချသွားခဲ့ဖြစ်တဲ့အတွက်ဒီအချိန်မှာဆိုတော့ဘာဘီစကိုအနေနဲ့ပြန်တက်တော့မယ်ပြန်တက်တော့မယ်ပြန်ပြီးခန်းပါတော့မယ်အဲ့တော့တကယ်ကြီးပဲနှစ်ပတ်နှစ်သိန်းလောက်ကဂိမ်းနံပါတ်3မှာအများကြီးဆိုင်စော့စားနေနေပဲလုံးဝ high ground ပြန်တက်တော့မယ်ဘာဘီစကိုရဲ့ the talent point ပြန်ရသွားပြီရသွားပြီဆိုတော့ပြန်လဲတက်အောင်မယ်တစ်ဖက်မှာလေ rush mode time 30 seconds ဆိုရင်ကြားထဲမှာနှစ်ယောက်တစ်ဖက်ကျန်တာ jazz နဲ့ benny တကယ်ကြီးပဲတစ်ဖက်နိုင်တော့မှာလား5 man တက်လာခဲ့ဘာဘီစကိုအနေနဲ့လုံးဝပဲတက်နေနေပဲ rolling နဲ့ကြားထဲမှာ nico လမ်းမျိုး jack ကိုတော့ဖမ်းထားခဲ့ပြီ wide shot ပြန်တိုက်တာလည်းမရဘူးပလင်းအနေနဲ့ဟိုဘက်ကပေးနေကိုကြည့်ပြီးလိန်ချိန်ကောင်မှာတခါတည်းကြောက်ဝိုင်းနေပဲတစ်ဖက်မှာပေးနေပါအစုံသက်ခံပြီးတော့ပဲ Avis Canvas ဆိုတာတကယ်မရှိဘူးဆိုရင်နောက်မှာတော့ Barmy score နေတဲ့နောက်ဆုံး Ever Bucket Final ကိုတက်လန်းလို့သွားခဲ့ပြီဗျာ